ဒါကတော့မျိုးဝက်မကြီးပါခင်ဗျာမျိုးဝက်မကြီးတားတင်ထားတဲ့ဝက်မကြီးပါသူကတော့မွေးဖို့နောက်ထပ်ရက်20လောက်ပဲလိုပါတော့ခင်ဗျာဒီဘက်ကဝက်မတော့မွေးဖို့သူကတစ်လားလောက်တော့လိုပါသေးရဲ့ခင်ဗျာသူတို့နှစ်ကောင်ကျွန်တော်ကမမွေးခင်ဆိုရင်ဒီ channel မှာထားတာပါခင်ဗျာဒီမျိုး channel နဲ့သူတို့လှည့်တာရုံပေါ့ခင်ဗျာဒီ channel မှာထားတာပါခင်ဗျာမွေးပြီးမွေးတော့မယ်ဆိုရင်တော့ဒီဘက်ကနှစ်ခမ်းကျွန်တော်တို့ဒါကတော့မွေးကမ်းပါခင်ဗျာဒါတော့ကျွန်တော်စီကအသားတို့ဝက်ကလေးတွေဖြစ်ပါတယ်ခင်ဗျာသူတို့ကျွန်တော်အသားတို့ဆိုပြီးတော့အများကြီးမမွေးထားပါဘူးခင်ဗျာကျွန်တော်ကသားပေါက်ခံယုံမဲပါခင်ဗျာဘာလို့လဲဆိုတော့ကျွန်တော်ကရွာထဲမှာမွေးတဲ့အတွက်အသားတို့တွေအများကြီးမွေးလို့မရဘူးခင်ဗျာသူတို့ရဲ့အနံတဲ့ကြောင်းလို့အသားဒီဝက်ကလေးတောင်မှကျွန်တော်စီမှာတားပေါက်ဝက်ကလေးရောင်းပြီးသွားပြီတားခွက်ရက်ကလေးရောင်းပြီးသွားပြီဆိုရင်ညှက်လို့ကျန်တဲ့ဝက်ကလေးတွေကိုကျွန်တော်ပြန်မွေးထားတာပါခင်ဗျာဒီမှာလေးတွေပါခင်ဗျာအဲ့တော့မွေးကနေဝက်မကြီးပါခင်ဗျာမွေးကနေဝက်မကြီးပါသူကတော့သူကလေးတွေကိုတော့ဒီမှာလေးကျွန်တော်လွတ်ထားပါတယ်ခင်ဗျာဒီမှာလေးတွေသူတို့ဒီလူမျိုးနေပွင့်နေရဲ့ဆိုရင်ကျွန်တော်ဝက်ကလေးတွေကိုချီစံလက်စံတဲမအောင်ဆိုပြီးတော့လှုပ်ပေးထားပါရခင်ဗျာဒီမှာလေးတွေရှောက်ဆော့နေကြပါခင်ဗျာဒါကတော့ကျွန်တော်လုပ်ငန်းစတင်ခဲ့တဲ့ဝက်ရှန်လေးပေါ့ခင်ဗျာကျွန်တော်ဒီဝက်ရှန်လေးကနေပြီးတော့စတင်ခဲ့ရအခုဆိုရင်ဖြစ်ဝက်ရှန်လေးတော်တော်ကြီးတောင်ကြီးနေအောင်ကျွန်တော်စောက်ပြီးသွားပါခင်ဗျာဒီကတော့ဒီဘက်ကဝက်ကတော့ကျွန်တော်ခိုးသေးထိုးထားရခင်ဗျာဒီဝက်ကတော့ကျွန်တော်ကဝက်ငယ်တွေအတွက်အစာမရှိရင်တို့ကဒီဝက်ကြီးတစ်ကောင်ထုတ်ရောင်းလေးရှိပါခင်ဗျာဒီဘက်ကဝက်ကတော့သားစတောင်းနေပြီခင်ဗျာသူ့ကသားမတင်ရတယ်ဟိုဘက်ကဟုတ်ဒီဘက်ကဝက်မကြီးကတော့သူကတော့ကူမမတမ်းမှာပါခင်ဗျာသူကတားတင်ထားတာသူလည်းမွေးဖို့နာတစ်လခွဲလောက်လိုပါသေးရဲ့ခင်ဗျာသူကတော့ဒီမှာသားစတောင်းနေပါပြီခင်ဗျာသူကမတင်ရသေးပါဘူး